ကျွန်တော်20ပြည့်နေအခွန်အခမ်းဥပဒေမှာပြဋ္ဌာန်းထားတဲ့စက်သိန်း1000အထိပေးဆောင်ရတဲ့ဝင်ခွင့်ကိုအရှင်တုံးက6ရာခိုင်နှုန်းတတ်မှတ်ရာကနေပြီးခဲ့တဲ့ဇွန်လ10ရက်နေ့ကနေစက်တင်ဘာလကုန်အထိကိုတောင်းရာခိုင်နှုန်းလို့ပြင်ဆင်တတ်မှတ်ခဲ့ပါတယ်။အဲ့ဒီတတ်မှတ်ချက်ဟာစက်တင်ဘာလကုန်မှာတက်တန်းကုန်သွားပေမဲ့လည်းထပ်ပြီးတော့တောင်းရာခိုင်နှုန်းအတိုင်းပဲပြန်ပြီးတော့ကောက်
ဒီကနေ့ကျွန်တော်တို့ကအခုကောင်းကြီးရ6လကျော်ဆွဲထားတယ်ဆွဲထားရတဲ့နေရာမှာဒီကျမွတ်လူကနေတော့ဝေနှုတ်တာဒီကနေ့ဟိုတလော့ပြင်ထားတဲ့အချိန်ပဲဒီပြောင်းလဲကိုအခုအော်တိုဘာလ10ရက်နေ့ကနေ2024ခန်းစားခွင့်ရမှာပါဒါကိုဗစ် 19 ကြောင့်နောက်နေ့နေ့ရဲ့စီးပွားရေးလုပ်ငန်းတွေရဲ့ရှင်းနေမြုပ်နေတာတွေပြန်ပြီးတိုးတက်လာအပင်းမြစ်တွေမှုနာစာကအနေနဲ့ဆုံးဖြတ်သတ်မှတ်လိုက်တာလည်းဖြစ်ပါတယ် လက်ရှိမှာရှန်ကုန်ရဲ့အချမ်းကြီးဈေးကွက်ဟာအတော်အသင့်လှုပ်လှုပ်ရှားရှားအသက်ဝင်နေပါတယ်အခုလိုပဲအခုနှုံးနာတွေရှော့ပေါ်ထားတာကိုစက်ပြီးတော့ခန်းစားခွင့်ရကြမှာဖြစ်လို့အကြောင်းဝယ်လို့သူတွေအတွက်ဒီအချိန်တွေဟာအချိန်ကောင်းတစ်ခုဖြစ်ပါတယ်အဲ့တော့အခုကတော့ဒီကားလုံးသေးရတယ်ဟိုကိုဗစ်ကာလဒါလည်းဖြစ်နေတယ်နောက်တစ်ခါလည်းနဂါစာအာဏာလွှဲကြောင်းတဲ့ကြောင့်လို့ แต่ส่วนเนี่ยอาจจะรอซีไว้เนี่ยกูมีตามมาไม่ก้าวอย่างเนาะแล้วเราซีแต่ตัวอะไรเนี่ยเจ้ามึงเนาะเจ้าอย่างนี้ส่งเนี่ยเฉยๆหมดกูโหลถ้าวงเวียย้ายไม่พอป่ะในเนี่ยเอาตะดันโตมิ่งไปได้ตาတော့เลยด่าม้าซูก็တော့ว้านตาจ๋าเนาะมันดูว่าซีๆก็ถ้าโอเคโหวะเนี่ยเนี่ยมาวงเวียย้ายไม่พอป่ะในเนี่ยเจ้าเองเสื้อตาเนี่ยเจ้ารู้ย่าได้ดีทําหมดคนตะตาก็เสร็จไปตะดันโตเลยสิเนาะคุณน่ะ ငွေရတယ်မပေါ်ပြထားတဲ့လူတွေတော်တော်များများကြွားတော့ဖွင့်ရေးချက်ရှိတယ်လို့ပြပါတယ်။2021ခုနှစ်အခွန်အောက်ဥပဒေမှာပြဋ္ဌာန်းထားတဲ့အတိုင်းဆိုရင်ချက်3000အထိ300ရာခိုင်နှုန်း၊ချက်3000သသိန်းကနေချက်3000အထိကို1000ရာခိုင်နှုန်း၊ချက်3000သသိန်းကနေ3500အထိကို1500ရာခိုင်နှုန်းနဲ့ချက်3000သသိန်းကနေအထက်ဆိုရင်တော့300ရာခိုင်နှုန်းအထိပေးဆောင်ရမှာဖြစ်ပါတယ်ခင်ဗျာ။